သားနိုင်ငံများပေါ်ပေါက်လာခြင်းနှင့်နေချက်ချင်းမှစပိန်သားနိုင်ငံပေါ်ထွန်းလာခြင်းကြောင့်ဖျက်ပြပါမယ်။အနောက်ဥရောပမှာအမျိုးသားနိုင်ငံဖြစ်ထင်ရှားလာသောနိုင်ငံမှာစပိန်နိုင်ငံဖြစ်ပါတယ်။15ရာစုမတိုင်မီနှစ်ပေါင်း200ခန့်တွင်စပိန်နိုင်ငံမြောက်ပိုင်းဒေသ၌အော်ဂွန်၊ကက်စတီ၊လိုင်ရွန်၊နဗာဟု၍မင်းနိုင်ငံ၄နိုင်ငံရှိခဲ့ပါတယ်။စပိန်နိုင်ငံတောင်ပိုင်းဒေသအုံမူအစ္စလမ်ဘာသာဝင်မိုးလူမျိုးများကသိမ်းပိုက်ထားခဲ့ပါတယ်။1469သို့ရောက်သောအခါအော်ဂွန်ထီးနှံကိုရယူမဲ့ဖာရီနန်နှင့်ကစတီတီနံကိုရယူမဲ့အစဗလာရောလက်ထပ်ထင်းများခဲ့ကြပါတယ်။ဤကဲ့သို့ရာသက်ပန်မဟာမိတ်ဖွဲ့စည်းခြင်းဟာစပိန်နိုင်ငံစီးလုံးညွန့်ညွန့်မှုရဲ့ပထမအဆင့်ဖြစ်ပါတယ်။စပိန်နိုင်ငံအမျိုးသားနိုင်ငံဖြစ်ထူထောင်လာခဲ့တော်လဲနိုင်ငံတွင်း၌မြေရှင်ဗြိတိအစင်လာများလုံးဝပျောက်ကွယ်သွားခြင်းမရှိခဲ့ပါဘူး။အင်္ဂလန်ဂျာမနီနိုင်ငံများနဲ့အတူပဲစပိန်နိုင်ငံဘုရင်ကရောမခရစ်ယာန်ကျောင်းတော်ယဟန်မင်းနဲ့မဟာမိတ်ကိုကောင်းမွန်စွာခိုင်မာစွာဖွဲ့စည်းထားနိုင်ခဲ့ပါတယ်။ဖာရီနန်နဲ့အစဗလာ1492ခုနှစ်မှာမိုးရိုးရဲ့နောက်ဆုံးစခန်းဖြစ်သောဂရနီတာအရက်ကိုတိုက်ခိုက်အောင်မြင်ခဲ့ပါတယ်။စပိန်နိုင်ငံမျိုးပေါ်မှာမိုးလူမျိုးတို့အားအပြည့်ပြည့်တိုက်ခိုက်အောင်မြင်ခြင်းဟာစပိန်မျိုးသားစီးလုံးညီညွတ်မှု၏ဒုတိယကြိမ်အောင်ပွဲပင်ဖြစ်ပါတယ်။ထိုနှစ်မှာပဲခရစ်စတိုဖာကိုလံဘတ်ကစပိန်ဘီယမအစ်စဗလာ၏ထောက်ပံ့မှုဖြင့်စပိန်လေအခြားဒေသရှာဖွေရေးခီးစဉ်ကိုစတင်ခဲ့ပါတယ်။အစ်စဗလာဘီယမဟာ1504ခုနှစ်မှာကွယ်လွန်ခဲ့ပါတယ်။ဖာရီနန်ဘီ1516ခုနှစ်မှာကွယ်လွန်ခဲ့ပါတယ်။ချားလ်စ်က1516ခုနှစ်မှာစပိန်ထီးနှံကိုဆက်လက်စိုးစံခဲ့ပါတယ်။ဖာရီနန်တစ်ကသူ့ရဲ့သားတော်ဖိလစ်နှစ်အားစပိန်ထီးနှံအပါဝင်စပိန်ရဲ့ချာကိုလိုနီနေများကိုလွှဲပြောင်းပေးခဲ့ပါတယ်။စပိန်မှာဖိလစ်နှစ်ရဲ့မျှော်မှန်းချက်နဲ့ဆောင်ရွက်ချက်များတွင်လော့ကုတ်ရီယာရေးရာတွင်လော့ကီရေးရာဒေါ်နော်လျက်ရှိပါတယ်။ဖိလစ်ကဘာသာရေးကိုအခြေခံပြီးဥရောပနိုင်ငံရေးရာတွင်ဩဇာပေး၍လွှမ်းမိုးရန်မျှော်မှန်းခဲ့ပါတယ်။စပိန်တို့ရဲ့နေချက်မှုကြောင့်ဖျက်ပြပါမယ်။စပိန်တို့ကပင်လယ်ချားဒေသများကိုနေချက်ရမှာပေါ်တူဂီတို့နှင့်အပြိုင်ဖြစ်ခဲ့ပါတယ်။ကွာချက်ချက်ကတော့ပေါ်တူဂီတို့ကအာရှတိုက်သို့ရေလန်းခီးရှာဖွေရာမှာအာဖရိကတိုက်ကိုပတ်ရန်ကြိုးစားကြပါတယ်။စပိန်တို့ကတော့အနောက်ဆူဆူအတွားလဲအာရှတိုက်သို့ရောက်မယ်လို့ယုံကြည်ကြပါတယ်။အတလန်နီသမုဒ္ဒရာကိုဖျက်ကျော်သွားရင်ကြိုးစားခဲ့ကြပါတယ်။1492ခုနှစ်မှာစပိန်ဘီယင်းအခိုင်းစီချက်နဲ့ကိုလံဘတ်ကအနောက်အေနီးယားကျွန်းစုကိုရောက်ရှိခဲ့ပါတယ်။ကိုလံဘတ်ရဲ့နောက်မှာအခြားသောရေကြောင်းခီးစဉ်များအမေရိကတိုက်သို့အများပြားရောက်ရှိခဲ့ကြပါတယ်။အမေရိကိုဘက်စပူစီသည်အမေရိကတိုက်သို့ရှေးဦးသွားရောက်သူတူဖြစ်ပါတယ်။သူ့ရဲ့ရေးသားချက်တော့မိမိတို့ရောက်ရှိနေသောနေရာသည်အာရှတိုက်မဟုတ်တိုက်တစ်ဖြစ်သည်လို့သိရှိလာခဲ့ကြပါတယ်။အမေရိကိုဘက်စပူစီကိုအစွဲပြု၍တိုက်တစ်ကိုအမေရိကဟူသောအမည်ကိုပေးလာကြပါတယ်။စပိန်တို့ကမိမိတို့ရရှိသောအရက်များသို့အခြားသောဥရောပတိုက်တန်းများမှလာရောက်ရေးအတွက်ပိုင်နက်နေမည်သတ်မှတ်ရန်ကြိုးစားကြပါတယ်။စပိန်တို့ရဲ့တိုက်တွန်းချက်ဖြင့်1493ခုနှစ်မှာပိုယဟန်မင်းကြီးဟာဗာရှ်အငူကြီးအနောက်မိုင်350အကွာတွင်တောင်နှင်းမြောက်တန်း၏မြင်းဆွဲက၎င်းမြင်း၏အနောက်ဖက်သည်စပိန်တို့ပိုင်နက်နေမည်ဟုသတ်မှတ်ခဲ့ပါတယ်။1494ခုနှစ်မှာစပိန်နှင့်ပေါ်တူဂီတို့ဟာတော်စီဒီလာစာချုပ်ကိုချုပ်ဆိုခဲ့ကြပါတယ်။ထိုစာချုပ်အရဗာအငူကြီးအနောက်ပိုင်း1300တွင်တောင်မြောက်ဆွဲတော်မြင်းကိုနယ်မြေပိုင်းခြားမြင်းလို့သတ်မှတ်ခဲ့ပါတယ်။ထိုမြင်းရဲ့အနောက်ဘက်ကိုစပိန်ပိုင်နယ်ကို၎င်းထိုမြင်းရဲ့အရှေ့ဘက်ကိုပေါ်တူဂီပိုင်နယ်ဟု၎င်းသဘောတူလက်ခံခဲ့ပါတယ်။စပိန်တို့ရရှိသောအချိန်မှာအမေရိကတိုက်ရဲ့အဓိကအဖြစ်နိုင်ငံကြီး၄နိုင်ငံရှိနေပါတယ်။ထိုနိုင်ငံတွေကတော့အလယ်အမေရိကတွင်ရှိတဲ့အက်စတက်မာရာနိုင်ငံနဲ့တောင်အမေရိကတွင်ရှိသောချစ်ချမ်နှင့်အင်ကာနိုင်ငံတို့ပဲဖြစ်ကြပါတယ်။ထိုနိုင်ငံများကိုတိုက်ခိုက်ပြီးအမေရိကတပ်ရှိနေမည်များကိုစပိန်၏ဩဇာအာဏာအောက်တင်းတင်းသွားသောသူများမှာစပိန်တို့ကအောင်နိုင်သူဟုခေါ်သောဆွန်စားသူများဖြစ်ကြပါတယ်။၎င်းတို့ကနေမြေသစ်ရှာဖွေခြင်းနဲ့နေမြေများသိမ်းပက်ရယူခြင်းတို့ဖြင့်ဘဝတက်လန့်ကိုရှာကြံသောသူများဖြစ်ကြပါတယ်။၎င်းတို့ကစပိန်ဘီယင်ထံမှခွင့်ပြုချက်ရယူပြီးကိုပိုင်စစ်တပ်များဖွဲ့စည်းကာကိုပိုင်ဈေးဖြင့်နေမြေသစ်သို့တွားရောက်ကြပါတယ်။အမေရိကနဲ့စပိန်တို့ထူထောင်သောကိုလိုနီနေများနဲ့စီးပွားရေးရာထိုဒီတရှိရွှေတွင်းငွေတွင်းများဖြစ်ပါတယ်။ဖြစ်ကိုနေရအနှံပြားနဲ့တူဖို့ရယူပြီးငွေကိုမက္ကဆီကိုနိုင်ငံနဲ့ပေရူးနိုင်ငံရှိရာဒေသတို့၌အများသောတူဖို့ရယူကြပါတယ်။ဒီပေါ်ရရှိရတဲ့အနေနဲ့ငါးဘုံတစ်ဘုံကိုစပိန်အစိုးရထံအခွန်ဖြစ်ပေးဆောင်ကြရပါတယ်။ငွေရင်းများလုတ်ကိုင်းအတွက်လိုအပ်သောလိုအပ်ကိုအမေရိကတိုင်းရင်းသားများထံများရယူကြပါတယ်။ကိုလိုနီနေများမှရတဲ့ရွှေငွေများကိုစပိန်ဟန်ချမ်းသာကြေးဝါးရေးဥရောပအရှိများ၌တွင်ကျေလာခဲ့ပါတယ်။စပိန်တို့ကအမေရိကရင်းသားမကပဲအာရှနိုင်ငံနဲ့နှင်းချခဲ့ကြပါတယ်။1521ခုနှစ်တွင်စပိန်ဘီယင်းစေလိုချက်ဖြင့်မဂျယ်လန်သည်အတလန်တစ်နှင့်ပစိဖစ်သမုဒ္ဒရာများကိုကျော်ဖြတ်သောအနောက်ဖက်လန်ခီမှအရှေ့အိန္ဒိယကျွန်းစုသို့တွားရောက်ခဲ့ပါတယ်။ဖိလစ်ပိုင်ကျွန်းသို့ရောက်သောအခါတိုင်းရင်းသားများနှင့်အချင်းဖြစ်ပွားရဲ့မဂျယ်လန်တည်ဆုံးခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့တင်မောရီကတော့ခီးဆက်ကဟင်းခက်အမွေးကြိုင်ထွက်သောမိုလုကာကျွန်းများသို့ရောက်ရှိခဲ့ပါတယ်။ဟင်းခက်အမွေးကြိုင်များဝယ်ယူပြီးစပိန်နိုင်ငံသို့ပြန်သောအခါအမျက်စွန်းများစွာရရှိခဲ့ကြပါတယ်။အရှေ့အိန္ဒိယကျွန်းသို့ရောက်နှင့်ပြီဖြစ်တဲ့ပေါ်တူဂီတို့ကတော့စပိန်တို့လာရောက်ခြင်းကိုပြင်းထန်စွာကန့်ကွက်ခဲ့ကြပါတယ်။နောက်ဆုံးမှာစပိန်နဲ့ပေါ်တူဂီတို့သဘောတူညီချက်အရ1529ခုနှစ်၌ဆရာဂိုစာစာချုပ်ကိုချုပ်ဆိုခဲ့ကြပါတယ်။ထိုစာချုပ်အရစပိန်နဲ့ပေါ်တူဂီပိုင်နယ်များကိုပိုင်းခြားသောမြင်းကိုမော်လုကာကျွန်း၏အရှေ့ဘက်မှ1050၌ရေးဆွဲသတ်မှတ်ခဲ့ကြပါတယ်။စပိန်တို့ကဟင်းကက်အမွေးကြိုင်ရောင်းဝယ်ရေးကိုလက်မလွတ်လိုကြ၍ဖိလစ်ပိုင်ကျွန်းကိုရယူရန်ကြိုးစားခဲ့ကြပါတယ်။အမေရိကရှိစပိန်ကိုလိုနီနယ်မတစ်ဆင့်ရေတပ်တက်ဆီလွတ်ပြီးဖိလစ်ပိုင်ကျွန်းကိုသိမ်းပယ်ခဲ့ကြပါတယ်။
1952မနီလာမြို့ကိုတည်ထောင်ခဲ့ကြပါတယ်။စပိန်တို့ဟာဟင်းကဲ့အမွေးကြံရောင်းဝယ်ရေးကိုဆက်လက်၍လက်ဝဲကြီးအုပ်ကြပါတယ်။ဒါပေမဲ့မနီလာမြို့မှာတဆင့်စပိန်တို့ဟာတရုတ်နိုင်ငံနဲ့ဆက်သွယ်ရရှိလာကြပါတယ်။တရုတ်ကုန်သည်တွေကမနီလာမြို့သို့လာရောက်ပြီးပိုးရယ်များရောင်းချခဲ့ကြပါတယ်။ထို့ပိုးရယ်များကိုစပိန်တို့ကဝယ်ယူပြီးအမေရိကမှတဆင့်ဥရောပသို့တင်ပို့ရောင်းချခဲ့ကြပါတယ်။ဥရောပ၌ပိုးရယ်ဈေးကောင်းသဖြင့်အမျက်စွန်းများစွာရရှိခဲ့ကြပါတယ်။